အားလုံးပဲယေရှုနာမ်၌မင်္ဂလာပါဆောဒီခါဝိရှင်နိုင်ကနေပြန်လည်ပြီးတော့ကြိုဆိုပါတယ်ကျွန်တော်နာမည်ဟွန်တာဖြစ်ပါတယ်ကျွန်မနာမည်ကတော့ဦးဖြစ်ပါတယ်ဒီနေ့ပါလဲကျွန်တော်တို့အသက်ရှင်တဲ့ဘုရားခင်ကိုကျွန်တော်ရှိတဲ့နေရာတည်တည်မှာအာရပါရကျွန်တော်စိတ်နှလုံးကျွတ်မဲ့ပြင်းတို့ဘုရားခင်ကိုချီးမွမ်းရအောင်ကျွန်တော်မချီးမွမ်းခင်လေးပါအနည်းငယ်လေးချင်းညာစရာရှိပါတယ်ကျွန်တော်တို့
ရှင်ရှိပါတယ်အဲ့ဒါကိုကျွန်တော်တို့ညနေ၈နာရီကနေစတာဖြစ်ပါတယ်ဒီမှာလည်းကျွန်တော်စာရှောင်းဆူတောင်းချင်းရှိပါတယ်အဲ့ဒါကကျွန်တော်9နာရီကနေကျွန်တော်12နာရီတိဖြစ်ပြီးတော့ကျွန်တော်ပါဝင်ခြင်းတဲ့သူရှိတယ်ဆိုရင်လည်းကျွန်တော်ပါဝင်ပို့ရအတွက်ယေရှုနာမဖြစ်ပေးခေါ်ပါတယ်ဒီနေ့ကနေ့မှာမနေ့ကင်း9နာရီကနေ10နာရီချီဆူတောင်းအစီအစဉ်ရှိပါတယ်ပြီးတော့ကျန်းစာတင်ခြင်းကို10နာရီကနေ12နာရီတိကျွန်တော်ပြုလုပ်ပါတယ်နေ့ဒီမှာ9နာရီကနေ10နာရီချီဆူတောင်းအစီအစဉ်ရှိပါတယ်ကျွန်တော်ဝတ်ပြုကိုပဲပို့လာတဲ့သူတိုင်းတို့ကျွန်တော်ပြင်ဆင်ထားတာရှိပါတယ်အဲ့ဒါကတော့ကျွန်တော်ညနေစာပြင်ဆင်ထားတာဖြစ်တယ်ကျွန်တော်ကြာရောက်တဲ့သူတိုင်းကျွန်တော်မစားတော့ဘဲနဲ့မပြန်ပြူရံတော့လဲကျွန်တော်မာချင်ဖြစ်ပါတယ်အဲ့ဒါကြောင့်အလုံးကိုကျွန်တော်ပါဝင်ပြူရံတော့ယေရှုနာမ၌ဘိတ်ခေါ်ချင်ပါတယ်ကျွန်တော်ဒီနေ့မှလည်းကျွန်တော်နောက်ဘတ်တော်အားဖြင့်ကျွန်တော်လူဖတ်ယူပြူရံတော့ဒီမှာငယ်ငုံငုံကိုယေရှုနာမဖြင့်ဘိတ်ခေါ်ပါတယ်ယေရှုယားအခန်းကြီး26အခန်းငယ်ခုဖြစ်ပါတယ်ကျွန်တော်ဆူတောင်းဆက်ကအနေရအောင်ကောင်းမြတ်ဆုံးသောဖာဗျတ်ခင်ကိုရဂျေဇုတော်ချီးမွမ်းပါတယ်ကိုရရှင်ပြင်ဆင်တော်နေရတဲ့မှာကိုရရှင်ဒီမှာရှိတဲ့ကျွန်တော်ညီကောင်မောင်တို့ရောက်ချင်းစီတိုင်းနဲ့ကိုရောကိုချီးမွမ်းဖို့ရန်အတွက်ကိုရရှင်အချိန်တိုင်းကိုကောင်းပြင်ဆင်ပေးတော်ကြောင့်ဂျေဇုတော်ချီးမွမ်းနေချီးမွမ်းဖို့ပဲချီးဥဆောင်မဲ့ကျွန်တော်ကျမတို့ရောက်ချင်းစီတိုင်းရဲ့တသားကိုကိုရောအတုံးပြုပါကိုရောဘုန်းတော်ထင်ရှားဖို့ရန်အတွက်ဖြစ်စေတော်မူပါကိုရရှင်လှူဆောင်တဲ့အရာတိုင်းမှာကိုရရှင်တူပါရှိတော်မူပါသူများမကပဲနဲ့ကိုရောရဲ့နှုတ်ကပတ်တော်ဝင်ကားမဲ့ကျွန်တော်ဆရာရဲ့တသားမဲ့မှာကိုရရှင်အတုံးပြုတော်မူပါရောက်ချင်းစီတိုင်းအတွက်ကိုရရှင်တို့ထီးလက်စကားပြောတော်မူပါကိုရရှင်စီစီလုံးဆောင်ကိုကိုရောလက်တော်ထဲမှာအနံ့ပြီးတော့ယေရှုနာမအဖြစ်ဆုတောင်းလက်အစာပြုဖို့ရတဲ့ဆုတောင်းဆက်ကနံချပါပါဗျာခင်အာမင်ကျွန်တော်တို့အာယပါယချီးမွမ်းရအောင်သူကအမြဲတမ်းကောင်းမြတ်တဲ့ဖခင်ဖြစ်တယ်သူရဲ့နာမကတကူကြီးတဲ့နာမဖြစ်တယ်နာမတကာတို့ရဲ့အထက်မှာကြီးမြတ်ဆုံးသောနာမဖြစ်ပါတယ်သူတို့ရဲ့တသက်တဲမှာလည်းထိုနာမအားဖြင့်ပဲကျွန်တော်တို့အရာခတိတတ်နိုင်တဲ့လူတွေဖြစ်ပါတယ်တေရတသက်တဲမှာလည်းတစုံတစ်ခုပြဿနာကြုံခဲ့ရတယ်တို့ယေရှုနာမကိုသင်ဖိတ်ခေါ်လိုက်ပါတို့ယေရှုနာမကအရာခတိတတ်နိုင်တဲ့ဖခင်ရဲ့နာမဖြစ်တယ်ဆိုတဲ့အကြောင်းကိုပြောခြင်းနဲ့ယေရှုနာမဆိုတဲ့ခြင်းနဲ့ပြားသိအောင်ကျွန်တော်အယပါယချီးမွမ်းရအောင်ဓမ္မကတိခြင်းရဲ့ဆုံးကဘာတော်ဓာယောကတိခြင်းရဲ့ဆုံးကဘာ
Yeshu, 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 Yahya Kate, Yeshu, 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 Namadonai, Yahalo, Alo, Alo, Jenna, Yahalo, Alo, Alo, Jenna, Yeshu, Namadonai, Jenna, Jenna, Yeshu, Namadonai, Jenna, Jenna, Yeshu, Namadonai, Jenna, Jenna, Yeshu, nothing is impossible with God. All things are possible with God. Nothing is impossible with God. All things are possible with God. Yeshua, Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, she will come on Yeshua. Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, she will come on. Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, nothing is impossible with God. All things are possible with God. Nothing is impossible with God. All things are possible with God. Should I? Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, Yahshua. Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, Yahshua. Yeshua, manage no doubt, Jemami. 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 Yeshua, manage no doubt, Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage in thy glory, Mashiach. Yeshua, manage no doubt, Jemami. Yeshua, manage no doubt, Jemami. Yeshua, manage. Yeah, but she will.
Rama, let's go to Today, today, today,
ชิมมาเร
ထိုဖျားရှင်အားချီးမွမ်းခြင်းကိုခံပိုက်တော်ဖျားဖြစ်တယ်ထိုဖျားရှင်ဟာကိုယ်ွယ်ခြင်းကိုခံပိုက်တော်ဖျားသခင်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုယ်ွယ်တဲ့ဖျားသခင်ဟာအသက်ရှင်တဲ့ဖျားသခင်ဖြစ်တယ်နေရစင်တိုင်းမှာအမှုတစ်ကိုပြုတော်ဖျားဖြစ်တယ်ကျွန်တော်တို့ကျမ်းစာထဲမှာကြည့်မယ်ဆိုရင်ယေရှုခရစ်တော်လောကမှာကြွဆင်းလာတော့မှာကျမ်းမာမာတဲ့သူကိုကျမ်းမာစေတ
လက်ဝါးကားတိုင်းမှာကျွန်တော်တို့ရဲ့အဖြစ်တွေဝိကျွေးဝိညာဉ်တွေအားလုံးကိုယေရှုခရစ်တော်အဖြစ်ကျွန်တော်တို့ပြန်လည်ပြီးလွတ်မြောက်ခြင်းကိုခံရတာဖြစ်တယ်ယေရှုခရစ်ရဲ့ယေရှုတော်တသက်ကြောင့်ပဲဖြစ်တယ်ဒီနေ့ထိုဘုရားရှင်ကိုကျွန်တော်တို့ချီးမွမ်းရတာဟာတကယ်မတန်မှမွန်မြတ်တာဖြစ်တယ်ကျွန်တော်ဒီနေ့ယူဆောင်လာတဲ့ကျမ်းပိုက်ရှိပါတယ်ယေရမိအနာဂတ်ကျမ်းအခန်းကြီးဆက်ခွန်အပိုက်ငယ်9ကနေ10အထိဖြစ်ပါတယ်ကျွန်တော်ခဏလေးဖတ်ချင်ပါတယ်ဖာရဘုရားမိန့်တော်မူဒီကလူကိုကိုးစား၍လူတတဝါကိုအမိပြုသဖြင့်စိတ်နှလုံးအထဲ၌သာရဘုရားထံတော်မှထွက်သွားသောသူသည်ကျိန်အပ်သောသူဖြစ်၏ထိုသူသည်လွင်ပြင်၌ရှိသောတစ်ပင်၆ကဲ့သို့ဖြစ်၍ကောင်းကျိုးရောက်ကြောင်းကိုမသိရအဘယ်သူမျှမနေသောစားမြေတွေးချောက်သောလွင်ပြင်၌နေရသည်မည်သာရဘုရားကိုကိုးစားသောသူသာရဘုရားကိုကိုးစားเสียအကြောင်းဖြစ်စေသောသူသည်မင်းကောင်းကြီးမင်္ဂလာကိုခံအပ်သောသူဖြစ်၏ထိုသူဒီကယေရှိသောအရက်၌စိုက်၍မျက်နှာမှအမြစ်ဖြာသဖြင့်ပူသောအချိန်ရောက်ကြောင်းကိုမသိအရွက်မညိုနွမ်းမိုးကောင်းမိုးခေါင်သောကာလ၌စိုးရိမ်စရာမရှိဘဲအစဉ်အမြဲအသီးကိုတီးသက်သောအပင်နဲ့သူ၏တဲ့ခဏလောက်ကျွန်တော်နှုတ်ကပတ်တော်ကိုဆက်ကအနံ့ခြင်းပါတယ်ဖာပြားကိုရောနှုတ်ကပတ်တော်အတွက်ကျေးဇူးတင်တယ်ဒီနှုတ်ကပတ်တော်ကိုကြားနာတော်သူတယောက်ချင်းစီတိုင်းအသက်တာထဲမှာတည်ဆောက်เสียဖြစ်စေပါဝေငါမဲ့တာရဲ့အသက်တာကိုလည်းကိုရောကောင်းချီးပေးပါအထူးသဖြင့်တာရဲ့အသက်တာလည်းကောင်းချီးဖြစ်စေတော်မူပါကြားနာသူတယောက်ချင်းစီတိုင်းအသက်တာမှာလည်းဒီညမှာတဆုံတရားဖြစ်စေလေဝိညာဉ်တော်ဖျားကိုရောပဲအလုံးလုံးတော်မူပါအဖာပြားဒီနေ့ဒီနှုတ်ကပတ်တော်ကိုကိုရောလက်ဝဲမှာအနန္တယ်အစီစဉ်တစ်ခုချင်းစီတိုင်းလည်းကိုရောလက်ဝဲမှာအနန္တယ်ယေရှုနာမဖြင့်ဆုတောင်းဆက်ကနံပါတ်ယင်းအာမင်ဆိုတော့ကျွန်တော်တို့ဒီယေရမိကျမ်းထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာကိုးစားเสียအကြောင်းကျွန်တော်တို့တွေ့ရပါတယ်ဒီနေ့ကျွန်တော်ယူဆောင်လာတဲ့အရာကနှစ်ချက်ပဲဖြစ်တယ်ကိုးစားခြင်းဖယားသခင်ကိုကိုးစားခြင်းနဲ့ကျွန်တော်တို့ဖယားသခင်ကိုမကိုးစားခြင်းအဲ့ဒီအရာဟာနှစ်ချက်ရှိပါတယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာကိုးစားเสียရတဲ့အများရှိတယ်တချို့ကမိဘတွေကိုကိုးစားတယ်တချို့ကကိုယ့်ရဲ့အချစ်ဆုံးသူတွေကိုကိုးစားတယ်တချို့ကကိုယ့်ဆရာသမားတွေကိုကိုးစားတယ်တချို့တွေကကိုယ့်ရဲ့သထေးတွေကိုအလုပ်တွေအမျိုးမျိုးပေါ့နော်စသဖြင့်ကိုးစားเสียအကြောင်းကြီးအများကြီးရှိပါတယ်ဒါပေမဲ့ကျမ်းစာထဲမှာကြည့်မယ်ဆိုရင်ထာဝရဘုရားကိုကိုးစားဖို့ရန်အတွက်ဒီနေရာမှာပြောထားပါတယ်ကိုးစားခြင်းရဲ့အကျိုးကျေးဇူးလည်းဒီနေရာမှာရေးထားပါတယ်မကူစားသောသူဟာလည်းဘာနဲ့တူလဲလို့ကျမ်းစာထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင်မြင်ရပါတယ်ကျွန်တော်တို့တပိုက်ပြီးတပိုက်ကျွန်တော်တို့ပြန်ဖတ်ချင်ပါတယ်ထာဝရဘုရားမိန့်တော်မူဒီကလူကိုကိုးစား၍လူတသက်ဝါကိုအမိပြုသဖြင့်စိတ်နှလုံးအထဲ၌ထာဝရဘုရားထံတော်မှဖြတ်သွားသောသူသည်ကျိန်အပ်သောသူဖြစ်၏တဲ့ကျမ်းစာကြည့်မယ်ဆိုရင်ထာဝရဘုရားမိန့်တော်ဘုလူကိုကိုးစား၍လူတတဝါကိုအမိပြုသဖြင့်လေလူကိုကိုးစားပြီးတော့လူတတဝါကိုအမိပြုတဲ့အခါမှာအဲ့ဒီသူဟာထာဝရဘုရားရှိတော်မှာချိန်အပ်တယ်ဘယ်အချိန်မှလဲဆိုရင်ကိုးစားနေတဲ့အချိန်မှဘယ်အချိန်မှကိုးစားနေတဲ့အချိန်လဲဆိုရင်လက်တွေ့တော့မဟုတ်သေးဘူးကျမ်းစာထဲမှာကြည့်မယ်ဆိုရင်စိတ်နှလုံးအထဲ၌ထာဝရဘုရားတော်ထံတော်မှာဟုတ်လားထွက်သွားသောသူသည်တဲ့ပြန်ပြောမယ်စိတ်နှလုံးအထဲ၌သာရဘုရားထံတော်မှထွက်သွားသောသူတွေအပြင်၌မပြောဘူးနော်စိတ်နှလုံးအထဲကနေသာရဘုရားထံတော်မှထွက်သွားလိုက်တဲ့အခါမှာတဲ့ပြန်ပြောမယ်စိတ်နှလုံးအထဲ၌သာရဘုရားထံတော်မှထွက်သွားတဲ့အခါမှာအဲ့ဒီသူကဘာဖြစ်တယ်လဲဆိုတော့ကျင့်အပ်တယ်တဲ့ဒီအကြောင်းအရာကိုကျွန်တော်ပြန်လည်မှဆင်ခြင်မိပါတယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာကိုးစားเสียအကြောင်းအများကြီးရှိပါတယ်တခါခါကျွန်တော်တို့ကိုယ်တိုင်လည်းဖြစ်တတ်တဲ့အချိန်အများကြီးရှိပါတယ်
ဖယားသခင်ကိုကိုးစားတယ်လို့သူကိုသာပြောတာတကယ်ပြဿနာကြုံလာရင်ဖယားသခင်ဟာဘယ်သူကိုကိုးစားလို့ရမလဲဆိုတာပြင်းပြင်းမြင်သက်တယ်ပေါ့လေနော်အဲ့ဒီအခါမှာပြန်နောင်သားရမိတယ်ဟာကိုရောကျွန်တော်မှားသွားတယ်ကိုရောကျွန်တော်အသက်သာကျွန်တော်ရဲ့အဖြစ်ကိုကိုရောခွင့်လွှတ်ပေးပါလူကိုကိုးစားတာတဲ့တတ္တဝါတွေကိုကိုးစားတာတဲ့ကိုရောကိုကိုးစားတယ်ဆိုရင်တာ၍ကောင်းတယ်ဆိုတာတိပေမဲ့လည်းတစ်ခါခါကျရင်ဖယားသံကန်းနေကျွန်တော်တို့စကက်ပေါ့နော်ကျွန်တော်တို့ထွက်သွားသက်ပါတယ်အပြင်မှာမဟုတ်ဘူးနှလုံးသားထဲကနေဖယားကိုချစ်လားအယံချစ်တယ်ဖယားကိုအားကိုးအယံအားကိုးတယ်ဒါပေမဲ့တကယ်အမှုရောက်တဲ့အချိန်မှာစိတ်နှလုံးထဲကနေဖယားထံကနေဝေးကွာပါတယ်လို့ကျမ်းစာတည်ရပါတယ်ကျမ်းစာအဖြစ်ကျွန်တော်သိရတယ်အဲ့ဒီလူတွေဟာဘာဖြစ်လဲဆိုရင်ချိန်အပ်တော့သူဖြစ်တယ်ကျွန်တော်ပြန်ဖတ်မယ်အခန်းငယ်6မှာထိုသူသည်လွင်ပြင်၌ရှိသောတစ်ပင်6ကဲ့သို့ဖြစ်ကောင်းကျိုးရောက်ကြောင်းကိုမသိလွင်ပြင်၌ရှိသောတစ်ပင်6ကဲ့သို့ဖြစ်၍တဲ့ကောင်းကျိုးရောက်ကြောင်းကိုမသိလွင်ပြင်မှာရှိတဲ့တစ်ပင်6လိုပဲတစ်ပင်တော့တစ်ပင်မှာပဲအပင်တော့အပင်ပေါက်တယ်ဒါပေမဲ့အဲ့ဒီအပင်က6နေတဲ့အခါမှာကျန်းစာရကြည့်မယ်ဆိုရင်ကောင်းကျိုးရောက်ကြောင်းကိုမသိဘူးတဲ့ကျွန်တော်တို့အတ္တကတစ်ခါခါကြရင်ခန္ဓာကိုယ်ကအယံကြီးပေမဲ့ကျွန်တော်တို့အတွင်းစိတ်ကငယ်တဲ့သူရှိပါတယ်ကျွန်တော်တို့ခဏခဏဘေးပတ်ဝန်းကျင်ကိုကြည့်မယ်ဆိုရင်မြင်ရပါတယ်တချို့တွေကအသက်ငယ်ငယ်နဲ့ဟာဒီကလေးကငယ်ပေမဲ့ရင်ကျက်လိုက်တာဒါမှမဟုတ်ဒီကလေးကဟာလားအသက်ကြီးပေမဲ့တို့မဟုတ်ဒီလူကြီးကအသက်သာကြီးတာဟုတ်လားကလေးစိတ်မပြောင်းသေးဘူးပဲစသဖြင့်ကျွန်တော်တို့ပြောလို့ရှိတယ်လေနော်ဒီနေရာမှာလည်းကျွန်တော်တို့ဒီဟာနဲ့နိုင်ပြီးပြောရမယ်ဆိုရင်အပင်တော့အပင်ပဲလွင်ပြင်နာတော့လွင်ပြင်ပဲဒါပေမဲ့ချောင်းနေတဲ့အပင်ဖြစ်တဲ့အခါမှာအဲ့ဒီအပင်ကဘယ်တော့မှမကြီးလာဘူးတဖြည်းဖြည်းစီပါဖြစ်သွားမှလည်းချောင်းတဲ့နေရာကနေလုံးဝချောက်သွားမှဖြစ်တယ်တစ်ပင်6ဖြစ်သွားမှာဖြစ်တယ်အစကတော့စိမ့်လမ်းပါတယ်တစ်ပင်6ချင်းမ6ချင်းဆိုတာဘာနဲ့သက်ဆိုင်လဲဆိုရင်အောက်ကမြေထဲမှာမျက်စိနဲ့မြင်လို့မရပါဘူးမြေထဲမှာရှိတဲ့အရာတွေမြေစည်းလွှာတွေကကုန်လာတဲ့အခါမှာမြေထဲမှာရှိတဲ့အစိုးဓာတ်တွေက6သွားတဲ့အခါမှာအပင်တွေကတဖြည်းဖြည်းစီ6ကတ်လာအပင်ဘလောက်ပဲကြီးကြီး6ကတ်လာကျွန်တော်ရဲ့အသက်တာထဲမှာလည်းနေရစင်တိုင်းဖယားကိုသာချီးမွမ်းတယ်အပြင်ပန်းတံချီးမွမ်းလို့ရတယ်အပြင်ပန်းတံဖယားသခင်ကိုနှုတ်နဲ့ကျွန်တော်တို့ချီးမွမ်းလို့ရတယ်ကိုးကွယ်လို့ရတယ်ဒါပေမဲ့နှလုံးသားထဲကနေဖယားသခင်ကိုကျွန်တော်တို့စွန့်ပစ်လိုက်ပြီဆိုရင်နှလုံးသားထဲနဲ့ဖယားသခင်ကိုကျွန်တော်တို့ဖယ်လိုက်ပြီဆိုရင်အဲ့ဒီသူကဘာနဲ့တူလဲဆိုတော့ခုနလွင်ပြင်မှာရှိတယ်တစ်ပင်6ကျော်တော့ဖြစ်မယ်လွင်ပြင်နားမှာရှိပေမဲ့အကျိုးတရားသူမှမရှိပါဘူး။ဘာလို့လဲဆိုတော့ဖယားတခင်ကိုအားမကိုးတဲ့အသက်တာမျိုးကအဲ့ဒီတစ်ပင်6ကျော်သူဖြစ်တယ်။ဒီနေ့ကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ဘဝမှာအားကိုးစရာတွေမြောက်များစွာရှိပါတယ်။အားကိုးဖို့ရတဲ့လည်းမြောက်များစွာရှိကောင်းရှိမှာပါ။ဒါပေမဲ့ဒီနေ့ကျွန်တော်ခွန်အားပေးခြင်းနဲ့အားကိုးဖို့အကောင်းဆုံးကတော့ကျွန်တော်တို့ကူးကွယ်တဲ့ထာဝရဘုရားပဲဖြစ်ပါတယ်။အားကိုးစရာအကောင်းဆုံးကတော့သူဖယားသခင်ပဲဖြစ်ပါတယ်အဲ့ဒီဖယားသခင်ကဘယ်တော့မှကျွန်တော်တို့ကိုမစွန့်တဲ့ဖယားဖြစ်တယ်ကျွန်တော်တို့အနာမှာအမြဲတမ်းအတူပါရှိတဲ့ဖယားသခင်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီဖယားကိုကျွန်တော်တို့မအားကိုးလိုက်တဲ့အခါမှာကျွန်တော်တို့သက်သာထဲမှာဆုံးရှုံးခြင်းခံချောက်ခြင်းအမြဲတမ်းကျွန်တော်တို့ဒီအရာတွေနဲ့ပဲတွေ့ကြုံဒါဝိမင်းကြီးကအဲ့ဒီအရာကိုသူကောင်းကောင်းလေးနားလည်ပါသူကိုယ်တိုင် personally ဖယားသခင်ကိုအကျွင်းမဲ့သူနားလည်တဲ့အခါမှာသူဘာပြောလဲဆိုတော့ထာဝရဖယားဒီငါရဲ့တူထိန်ဖြစ်တယ်လို့တော့သူပြောပါတယ်ဖယားသခင်ဟာသူ့ရဲ့တူထိန်ဖြစ်တယ်သူဟာဖယားသခင်ရဲ့အသက်သာဖယားနဲ့သူဟာတည်ကျွမ်းဝင်တဲ့အခါမှာဖယားရဲ့အသက်သာသူ့ဘဝမှာဘလောက်ထိအရေးပါလဲဆိုတော့သူသဘောပေါက်တာဖြစ်တယ်ခဏတော့သူ့အသက်သာကိုကျွန်တော်တို့ပြန်ကြည့်အောင်ဘာကြောင့်သူဟာသာရဖယားဒီငါရဲ့တူထိန်တော်ဖြစ်နေရသလဲတူထိန်ရှိတဲ့တူတွေနဲ့တူထိန်မရှိတဲ့တူတွေဟာအယံกว่าပါတယ်တူထိန်ရှိတဲ့တူတွေကတူထိန်ကအမြဲတမ်းကွယ်ကတယ်အမြဲတမ်းစောင့်ရှောက်တယ်
မနေ့ပြန်သူဘာစားမလဲစိတ်ပူစရာမလိုပါဘူးတူထိန်ကောင်းဆိုရင်တော့တူထိန်ရှိတယ်ဆိုရင်တော့မနေ့ပြန်ဘာစားမလဲဆိုတာစိတ်မပူပဲနဲ့မနေ့ပြန်ဟာသူ့အတွက်ဗိုက်တာမင်နေဖြစ်တယ်လုံခြုံမဲနေဖြစ်တယ်ဘာလို့လဲဆိုတော့တူထိန်ကောင်းတဲ့အတူတူရှိနေလို့ဖြစ်တယ်အန်ဒီတခုခုနဲ့သူကြုံလာတဲ့အခါမှာဝံပလွေစသဖြင့်ဟုတ်လားအန်ဒီယဖြစ်စေတာအရာနဲ့အန်ဒီယဖြစ်စေမဲ့တရိစ္ဆာန်တွေနဲ့တိုးတွေကကြုံတဲ့အခါမှာသူတို့ကြောက်စရာမလိုဘူးအကောင်ကြီးလာတဲ့အခါမှာတိုးထိန်ကတိုးကိုကာကွယ်တာဖြစ်တယ်ကျွန်တော်တို့အတ္တသားမာဒီလဲဒါဝိမင်းကဲတို့ခြံရဖျားဟာကျွန်တော်ရဲ့တိုးထိန်ဖြစ်မယ်ဆိုရင်ဒီနေ့ကျွန်တော်တို့ဘယ်အရာကိုကျွန်တော်တို့စိုးရင်ဖို့လို့ဒါမဲ့ဖျားနဲ့ဖျားကိုကျွန်တော်တို့မအားကိုးပဲနဲ့လူကိုအားကိုးတယ်ဆိုတာလူဆိုတဲ့အရာဟာကျွန်တော်တို့စကပုံလားစကားရှိပါတယ်လူစိတ်နဲ့မလိုက်နိုင်တဲ့နော်လူရဲ့စိတ်ကနဲ့တော့လိုက်လို့မရပါဘူးကျွန်တော်တို့ဒီထိုင်းနိုင်ငံမှာဆိုတာလှုပ်လှုပ်တဲ့အခါမှာတိပါတယ်လှုပ်နိုင်တဲ့အခါမှာမျက်နှာตาရတယ်မလှုပ်နိုင်တော့ရင်တော့မျက်နှာตาမရပါဘူးတတိကြိုက်တာအကုန်လှုပ်ပြီးရင်တော့မျက်နှာตาရပါတယ်တတိကြိုက်တဲ့ဟာเซคุละอกุตะยาลอลุตะมะเจริยะตะคุนตะคุนี้เว้ลงมาแค่จิမျက်နှာตาမရနိုင်တော့ပါဘယ်လောက်ပဲတင်ကောင်းတာလုပ်လို့လူကိုမျက်နှာตาရှာဖို့လူကိုအားကိုးဖို့တော့အမြဲတမ်းမရပါဘူးဒါပေမဲ့ธารဘုရားကိုအားကိုးရင်ဘယ်တော့မှဆုံးရှုံးခြင်းဆိုတာမရှိပါဘူးဒါဆိုကျွန်တော်တို့ကြည့်ရအောင်ပါလေธารဘုရားကိုအားကိုးမယ်ဆိုရင်ခွန်မှာဖြစ်တယ်ထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုကိုးစားเสียအကြောင်းဖြစ်စီတော်သူဟာကောင်းခြင်းမင်္ဂလာကိုခံအပ်တော်သူဖြစ်တယ်ဟာလေလုယာကျွန်တော်ပြန်ဖတ်ချင်တယ်အရင်ခွန်အားရတယ်ထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားเสียအကြောင်းဖြစ်စီတော်သူဟာကောင်းခြင်းမင်္ဂလာခံအပ်တော်သူဖြစ်တယ်ဒီနေရာမှာနှစ်ချက်တွေ့ရတယ်ထာဝရဘုရားကိုကိုးစားတော်သူ ਨੇမိမိရဲ့ကိုးစားเสียအကြောင်းဖြစ်တော်သူကိုးစားတဲ့အတိတော်လူတိုင်းကကိုးစားတယ်ဒါပေမဲ့ကိုးစားเสียအကြောင်းဖြစ်လာစေတာဒီအရာကအရန်စိတ်ဝင်စားเสียကောင်းပါပဲကိုးစားเสียအကြောင်းဖြစ်စေတဲ့အခါမှာအဲ့ဒီဖရာသခင်ကကျွန်တော်တို့အသက်တာထဲမှာကောင်းခြင်းမင်္ဂလာကိုခံရမယ်လို့မပြောခံအပ်တော်သူဖြစ်တယ်ဟာလေလုယာဒီနေ့မိတ်ဆွေရဲ့အသက်တာထဲမှာလူကိုကိုးစားခြင်းနဲ့ဖရာသခင်ကိုကိုးစားခြင်းအသာ၍ကောင်းပါတယ်။အဲ့ဒီဖရာသခင်ကိုကိုးစားเสียအကြောင်းဖြစ်စေတော်သူဟာလေမိမိရဲ့ကိုးစားเสียအကြောင်းဖြစ်စေမယ်ဆိုရင်သာ၍မင်္ဂလာရှိလာတာဖြစ်တယ်။အာမင်။ရှင်းပါကျွန်တော်ပြန်ဖတ်ခြင်းနဲ့ထိုသူဒီကယေရှိသောအရက်၌စိုက်၍မျက်နှာမှာအမြင့်ဖြာသည်ပူသောအချိန်ရောက်ကြောင်းကိုမသိအရွက်မညွန်းနှွမ်းမူခေါင်သောကာလ၌စိုးရင်စရာမရှိဘဲအစဉ်အမြဲအသီးကိုတီးတတ်သောအပင်နဲ့သူတည်းထိုသူဟာယေရှိသောအရက်၌ဆိုင်၍မျက်နှာမှအမြင့်ဖြာသည်ဖြင့်တဲ့ပူသောအချိန်ရောက်ကြောင်းကိုမသိအရွက်မညိုးနွမ်းမူခေါင်သောကာလ၌စိုးရင်စရာအကြောင်းမရှိဘဲအစဉ်အမြဲအသီးကိုတီးတတ်သောအပင်နဲ့သူတည်းအဲ့ဒီဘယောင်းကိုကိုးစားတဲ့အသက်တာဟာဘာနဲ့တူလဲဆိုတော့မျက်နှာမှာအောက်နေတဲ့အပင်နဲ့တူတယ်အဲ့ဒီပေါက်နေတဲ့အပင်ဟာအပေါ်ကြည့်မယ်ဆိုရင်ဘာမှမဟုတ်ဘူးမြေအောက်မှာအမြစ်ကဖြာနေတဲ့အခါမှာအဲ့ဒီအပင်ကဘလောက်ပဲအပေါ်မှာယာတိဥတုပြောင်းလဲနေပါစေသူကဘယ်တော့မှမပြောင်းလဲဘူးအပင်ကအစိမ်းဟုတ်လားအရွက်ဒီမညိုးနွမ်းမဲ့နဲ့ပုံမှန်အသီးကြီးတီးနေမယ်တဲ့ထိုကဲ့သို့အသက်တာမျိုးဖြစ်တယ်တဲ့ထာဝရဘုရားကိုကိုးစားရင်ဘုရားကိုကိုးစားတဲ့အခါမှာအမြဲတမ်းလမ်းဆန်းချင်းရှိမယ်ထာဝရဘုရားကိုကိုးစားတဲ့အခါမှာလူတွေပြည့်စည်ရင်ပြည့်စည်မယ်ဒီနေ့သင်ကောင်းကြီးခံစားရမှာဖြစ်တယ်ကျမ်းစာထဲမှာဒီလိုရေးထားပါတယ်ယောဟန်36မှာဘုရားသခင်သားတို့ကိုယုံကြည်တော်သူဟာတဲ့ပြည့်စည်ခြင်းသို့မရောက်ဘူးတဲ့ဘုရားသခင်ရဲ့သားတို့ကိုယုံကြည်တယ်ဆိုရင်ပြည့်စည်ခြင်းလုံးဝမရောက်ဘူးနောက်ကျမ်းပိုက်ရေးသားပါတယ်တင်းရဲ့ယံသူဟာအယောက်1000လဲရင်တော့မှတင့်ကိုမထီခိုက်စေရဘူးတဲ့ဖယားသခင်ရဲ့ကွယ်ကဖယားသခင်ရဲ့ဆောင်းမရှင်ဟာကျွန်တော်တို့နဲ့အတူရှိတာဖြစ်တယ်ဒါပေမဲ့ခုနကျွန်တော်ပြောတဲ့အတိုင်းလူဆိုတဲ့အရာတွေတို့မဟုတ်ကျွန်တော်တို့လူအားကိုးရာတတ္တဝါတွေကျွန်တော်တို့အားကိုးလိုက်တဲ့အခါမှာ
သူတို့စိတ်ပြောင်းရင်သွားပြီးကျွန်တော်တို့အသက်သာတော့ကျွန်တော်တို့ဘလောက်ပဲကောင်းတာအခေါက်ဟုတ်လားတရားလောက်လုတ်ခဲ့ရင်တော့မကောင်းတာတစ်ချက်ပဲလုတ်မှမိချေသွားပြီးကျွန်တော်တို့ဆုံးရှုံးသွားလိမ့်မယ်ဟာဒီအလောက်ကငါအတွက်အကောင်းဆုံးဖြစ်တယ်လို့သင်မျှော်လင့်နေဆိုရင်အဲ့ဒီအလောက်ကခန္ဓာနဲ့အပြောင်းလဲဖြစ်သွားစီးပွားရေးတွေကျသွားချင်းသင်လည်းအလိုလိုနေနဲ့ကျသွားမှာပဲဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဖရာသခင်ကဘယ်တော့မှမပြောင်းမလဲဘူးမနေ့ယနေ့နောင်ကာလမပြောင်းလဲတဲ့ဘုရားသခင်ဖြစ်တယ်။အဲ့ဒီမပြောင်းလဲတဲ့ဘုရားသခင်ကိုသင်ပိုင်မယ်ဆိုတော့သင်အသက်တာထဲမှာလုံခြုံခြင်းရှိတာဖြစ်တယ်။ဟာလေလုယာ။အဲ့တော့ဒီမှာချမ်းသာတဲ့သူလို့ပြောသားပါတယ်။အမြင့်ဖြာသဖြင့်အပူပူသောအရှင်ရောက်ချောင်းကိုမတိအရွက်မညှိုးနွမ်းမိုးခေါင်သောကာလ၌စိုးရင်စရာမရှိပဲစိုးရင်စရာသူ့မှာမရှိဘူးသူများတွေကစိုးရင်စရာရှိကောင်းရှိမယ်သူများတွေကအခက်ခဲတွေနဲ့ကြုံကောင်းဒါပေမဲ့ကျွန်တော်တို့မှာထောင်ရဖျားရှိနေတဲ့အခါမှာစိုးရင်စရာမရှိပဲအစီအမြဲအသီးကိုတီးတက်တော့အပင်နဲ့တူလာမယ်ဒီနေ့ဖျားကိုအားကိုးရခြင်းအကျိုးကျေးဇူးကကြီးလာပါတယ်မိတ်ဆွေဖျားသခင်ကတင့်ကိုကောင်းကြီးပေးခြင်းတော့ဖျားဖြစ်တယ်ဖျားသခင်ကတင့်ကိုမဆခြင်းတော့ဖျားသခင်ဖြစ်တယ်အဲ့ဒီဖျားသခင်ကတင့်ကိုဂျေဇူးပြုခြင်းတော့ဖျားသခင်ဖြစ်တယ်အာကူစရာတွေမြောက်များစွာရှိပေမဲ့အကောင်းဆုံးအာကူစရာဆိုလို့သာရဖျားကအကောင်းဆုံးပဲဖြစ်ပါတယ်ဟာလေလုယာယောဟန်15:5ထဲမှာဆိုဘယ်လိုတော့ရေးထားလဲဆိုရင်ကျွန်တော်တစ်ချက်လောက်